ကရေးပြည်နယ်ဖအားခရိုင်ပိုင်ကြုံမြို့ပြည်ချရေးနဲ့ပြည်သူဆက်ဆက်ရေးဦးစီးဌာနနဲ့ပညာရေးဌာနတို့ပူးပေါင်းပြီးကျောင်းသားလူငယ်များအားမူရေးစေဝါအန်တရဲ့ကြိုတီကာကွယ်ရေးနဲ့မူရေးစေဝါတို့ရဲ့အဆိုကြောများကိုတည်ဆည်စေရာရည်ရွယ်၍မူရေးစေဝါအန်တရဲ့တာစီကာကွယ်ရေးအသိပညာပေးနယ်ကစဆောင်ပြပွဲကိုယမနေ့ကပိုင်ကြုံမြို့အထက်ကကျောင်းနိုင်ပြသဆောင်ရွက်ခဲ့ပါတယ်အဆိုပါနယကစစောင်းပြပွဲမှာစေလေးတောက်တော့ချေချောင်းဖြစ်ပေါ်လာသည့်ဆိုကြုံများမူရေးစေဝါသုံးဆွဲချေချောင်းဖြစ်ပေါ်လာနိုင်သည့်ဆိုကြုံများမူရေးစေဝါအမျိုးအစားများမူရေးစေဝါရဲ့တက်တိုးချက်မူရေးစေဝါသုံးဆွဲသူများရဲ့သွေပြေလက္ခဏာများမူရေးစေဝါရဲ့အတိပဲမူရေးစေဝါနှင့်စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပြည်တာများကပြားများကာတွန်းများဓာတ်ပုံများနဲ့ဆောင်ပုံများပါဝေပြသခဲ့ပါတယ်ထို့သို့ပြသဆောင်ရွက်ခြင်းကြောင့်ကျောင်းသားလူငယ်များအနေနဲ့မူရေးစေဝါရဲ့ဆိုကြုံများမူရေးစေဝါရဲ့အမျိုးအစားများစိတ်ကိုတက်ကြွစေသောစိတ်ကြွစေပြများအကြောင်းမူရေးစေဝါသုံးဆွဲခြင်းကြောင့်လူသားအရေးမြင့်များရှုပ်ရှုပ်ပုံနဲ့နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုထိပါလာပုံစတဲ့အကြောင်းအရာများကိုအသိပညာပုဟုတ္တပုံပုံရရှိစေပါကြောင်းပိုင်ကြုံမြို့အထက်ကကျောင်းမှာဆိုရင်ကျောင်းသားလူငယ်များဗလငါတာဖွဲ့ဖြိုးတိုးတက်စေရအတွက်ပြပွဲပြိုင်ပွဲများအပြင်အသိပညာပေးဟောပြောပွဲများကိုလည်းလစီဆောင်ရွက်ပေးလျက်ရှိကြောင်းသိရှိရပါတယ်ဤတည်းဗီဒီယိုအားပိုင်ကြုံမျိုးပြဆက်ဦးစီးဌာနမှရိုက်ကူးပေးပို့ထားတာဖြစ်ပါတယ်